ဇွန်12ရက်မနေ့ကကျင်းပတဲ့ရုရှားဒီရုရှားနိုင်ငံတော်နေ့မှာရုရှားတနိုင်ငံလုံးရောယူကရိန်းအစီပိုင်းကရုရှားသိမ်းပိတ်ထားတဲ့ဒေသတွေမှာပါပွဲလန်းသဘင်တွေမလုံမနေရအမိန့်နဲ့ကျင်းပကြပါတယ်ရုရှားမြို့တော်မော်စကိုမှာတော့ပူတင်ရဲ့ပါတီဝင်တွေနဲ့အမျိုးသားသချင်းတွေနဲ့ဂီတဖျော်ဖြေပွဲတွေကျင်းပသလိုညပိုင်းမှာမီးရှူမီးပန်းတွေပစ်ဖောက်ပါတယ်ပူတင်ရဲ့မဟာမိတ်ဘယ်လာရုစ်နိုင်ငံမှာလည်းအာနာရှင်လူကာရှန်ကိုအမိတ်နဲ့ရုရှားနေကိုကျင်းပတာတွေ့ရပါတယ်ရုရှားသိမ်းပိတ်ထားတဲ့ယူကရိန်းပိုင်နယ်မြေမှာတော့ရုရှားစစ်သားတချို့ကလွင်ရင်ဘယ်သူကမှလမ်းပေါ်ထွက်ပါဝင်ဆင်နွှဲတာမလုပ်ဘဲတိတ်ဆိတ်နေပါလေရုရှားသတင်းတွေမှာထူးထူးခြားခြားဖော်ပြတာကတော့ရုရှားနေမှာဖွင့်လှစ်တဲ့ရုရှားစတိုင်မက်ဒိုနယ်ဆိုင်သစ်ဖွင့်ပွဲမှာမော်စကိုမှာလူတွေတန်းစီစောင့်ဆိုင်းနေတဲ့သတင်းပါပဲယူကရိန်းကျူးကျော်စစ်ကိုကန့်ကွက်တဲ့အနေနဲ့မက်ဒိုနယ်ဆိုင်တွေပိတ်ပြီးရုရှားကထွက်ခွာသွားတာမူမက်ဒိုနယ်ဆွဲလန်းနေတဲ့ရုရှားတွေအခက်တွေ့နေခဲ့ရတာပါရုရှားမျိုးချစ်စိတ်ကိုပုံမိုးရှင်သန်ထက်မြက်စေဖို့ရည်ရွယ်ချက်နဲ့မက်ဒိုနယ်စတိုင်အတိုင်းရုရှားဒစိမ့်နဲ့ပြန်ဖွင့်ထားတာဖြစ်ပြီးလူတွေကြည်ကြည်တိုးနေတာဟာမျိုးချစ်စိတ်ပြင်းပြတာကိုသက်သေပြနေတာလို့ရုရှားသတင်းတွေကဆိုပါတယ်ရုရှားနေမှာထူးထူးခြားခြားပေါ်ပြနေတဲ့နောက်ထပ်သတင်းတစ်ခုကတော့ပင်လယ်နက်ထာရုရှားပိုင်နက်ဖြစ်တယ်ဆိုတာကိုကဘာကသိဖို့ဆိုပြီးပင်လယ်နက်ရေအောက်ကျမ်းပြင်မှာရုရှားနိုင်ငံတော်အလံတွေသွားရောက်စိုက်ထူတဲ့သတင်းပါပဲပင်လယ်နက်ရေတပ်အုပ်စုကရေတပ်သားတွေကိုကရင်မလင်နန်းတော်အမိန့်နဲ့ဒီအောက်မှာသွားရောက်စိုက်ထူခိုင်းတာလို့ရုရှားသတင်းတွေကဖော်ပြပါတယ်။ဒီရောက်ကိုအလံစိုက်ထူခဲ့တဲ့ရုရှားရေတပ်သားတွေကိုပူတင်ကရုရှားရဲ့သူရဲကောင်းစုတွေချီးမြှင့်ပေးအပ်ခဲ့ကြောင်းလဲရုရှားသတင်းတွေမှာဖော်ပြပါတယ်ခင်ဗျာ။